မဟာဝိပဿနာရှစ်ပါးပါပဲအဲ့တော့ဥပိ္ခာတန်တီရဏအဟိစေဖြစ်ပါတယ်အဲ့တော့ဒီစရာမှာလည်းနည်းနည်းเนาะမြင်သွားတာကောင်းပါတယ်အဲ့တော့အပေပုံသားတွေကအကုသလဝိပက်ဥပိ္ခာတဟကုတန်တီရဏအဟိစေအဲ့ဒါเนาะဒီနောက်တန်တီရဏစိတ်ပဲအဲ့တော့ဒီစိတ်ကတော့အကုသလဝိပက်ဥပိ္ခာတဟကုတန်တီရဏအဟိစေအဲ့ဒါသူကတော့ကာမတုဂတိပရိဒန္တိကာမတုဂတိ
อุปิขาตัยนะสิทธิ์5ပါးရဲ့မဟာဝိပ္ပစိတ်8ပါးရဲ့ဘောင်း10ပါးဒီ10ပါးကာမစိတ်ချဲကဝိပ္ပစိတ်တွေဖြစ်တဲ့အတွက်သူတို့ကိုကာမပရိဒန်တွေ10ပါးလို့တလူခေါ်ပါတယ်เนาะကာမဘုံမှာပဲပရိဒန်တွေဖြစ်အောင်လုပ်ပေးနိုင်ပါတယ်နံပါတ် 3 ကတော့ဒီရူပဝါစဝိပ္ပစိတ်5ပါးကရူပဘုံတွေမှာပရိဒန်တွေဖြစ်အောင်သူကလုပ်ပေးပါဖြစ်ပါပြီးတော့အတိညာတနဝကကလယုတ်ပရိဒန်တွေတပါတဲ့အာရူပဘုံထဲကเนาะဒီအတိညာတဘုံလေးမနေ့ကရှာသူပြောသွားတယ်အတိညာတင်ညာမရှိတဲ့တရားတင်ညာမရှိတဲ့တရားဆိုတော့စိတ်မရှိတဲ့တရားပဲเนาะနာမရှိဘူးယုတ်ကြည်ပဲရှိတော့ အဲ့တော့ဒီပုဂ္ဂိုလ်တွေအားဒီမှာတို့ရဲ့ပရိဒန်တွေကဇီဝိတအနဝကကလယုတ်နဲ့ပရိဒန်တွေတီးတယ်ဒါရုပ်ပရိဒန်တွေတပါရှိတယ်လို့ဒါမှတ်သားစရာပေါ့ဗျာเนาะစိတ်မရှိဘဲနဲ့ယုတ်ချင်းနဲ့လဲတော့ပရိဒန်တွေတပါဖြစ်တယ်အဲ့တော့အာလုံးရူပပရိဒန်တွေကကိုယ်ကရူပဝါစဝိပ္ပစိတ်က၅ပါးပြီးတော့ယုတ်ပရိဒန်တွေကတပါဆိုတော့၆ပါးဖြစ်သွားပါတယ်เนาะရူပပရိဒန်တွေက၆ပါး ကာမပရိဒန်တွေကစောစောက7ပါးပြီးတော့အာရူပပရိဒန်တွေကလေးပါအဲ့ဒါအာရူပဝိပ္ပစိတ်လေးပါဒီအာရူပပရိဒန်တွေဖြစ်ပါတယ်เนาะဒီအာရူပဝါစကုသိုလ်ကံရဲ့အကျိုးဒီအာရူပဝိပ္ပလေးပါကအာရူပလေးပုံမှာပရိဒန်တွေဖြစ်အောင်သူကအကျိုးပေးမှာဖြစ်ပါအဲ့တော့အာလုံးပေါင်းလိုက်တော့ပရိဒန်တွေက20ဖြစ်ပါတယ်เนาะပရိဒန်တွေစိတ်ကတော့19ပါးယုတ်ပရိဒန်တွေတပါပါတဲ့အတွက်အလုံး ပရိဒန်နေ22ဖြစ်သွားတယ်ကဲအဲ့တော့ဆရာတို့မနေ့ကပြောခဲ့တဲ့တရားတွေစက်နှမျိုးအဲ့ဒီစက်နှမျိုးကိုเนาะပရိဒန်နေနဲ့ဆရာတို့တွဲကြမယ်ကဲဆရာတို့လွဲပါတဲ့အနေနဲ့အားလုံးเนาะဖတ်သွားလို့ရပါတယ်ငရေတိရိစ္ဆာန်ပြိဋ္ဌာသူရကေဟူသောအပေပုံသာတို့သည်အကုသလဝိပက်ဥပိ္ခာတဏိနာစိတ်ဖြင့် ပရိဒန်တွေတီကြတယ်အဲ့တော့ဆရာတို့နော်ဒီဘုံဇာမှာဆိုရင်လဲဆရာတို့နည်းနည်းဖော်ပြထားပါတယ်အဲ့တော့အပေလေးဘုံက33ဖြိဋ္ဌာအတူတကဲပြီးတော့ငရေဒီဘုံတွေကတို့ဘာစိတ်နဲ့ပရိဒန်တွေတီလဲဆိုရင်အပေလေးဘုံဒီအကုသလဝိပက်ဥပိ္ခာတဏ္ဍိနာစိတ်နဲ့ပရိဒန်တွေတီတယ်အဲ့ဒါအပေပရိဒန်တွေပဲပြီးတော့နံပါတ်1ဆရာတို့ဆက်ဖတ်မယ် လူဘုံနဲ့စုမာရောမစာရစ်ဘုံတို့၌ပရိဒန်တွေအဖြစ်မျက်စိကမ်းလာတဲ့လူတွေအဲ့ဒီလူတွေကိုဇစ္ဆန္ဒပုဂ္ဂိုလ်လို့ခေါ်ပါတယ်ပြီးတော့မွေးကလေးကနားပင်လာတဲ့လူဇစ္ဆပတိရပုဂ္ဂိုလ်လို့ခေါ်တယ်ဂါဏပတာရချို့တဲ့တဲ့သူဆိုတော့အဲ့ဒါအနမသိတဲ့ပုဂ္ဂိုလ်တွေပဲသူတို့ကတော့ဇစ္ဆကာဏဂါဏပုဂ္ဂိုလ်လို့ခေါ်တယ် ထစ်အားပြီးတော့စကားမပီတဲ့လူတွေဇစ္ဆမူကပုဂ္ဂိုလ်အလွန်ညာထိုင်းပြီးတော့ဆွန့်အားတဲ့လူတွေဇစ္ဆဆလပုဂ္ဂိုလ်မွေးကလေးကဝန်းတွင်ပါယူသွတ်လာတဲ့လူတွေဇစ်စုံမတ္တကပုဂ္ဂိုလ်တဲ့ပန်းစုပ်ပြီးတော့ကာမဂုဏ်ခံစားရတဲ့သူတွေသူတို့ကိုယ်တိုင်ကတော့เนาะဒီကာမစိတ်ကမလာဘူး သူများပန်းစုပ်ပြီးတော့မှကာမဂုဏ်ခံစားနိုင်တဲ့လူတွေအဲ့ဒါပန္တကဒီပန္တကကိုပဲတချောင်းငင်ကမအသက်ထက်လိုက်တော့ပန်ဒုလဲခေါ်တယ်เนาะမြန်မာကတော့ပန်ဒုပန်ဒုဆိုတာအဲ့ဒါလိုပုံကိုယ်တွေပဲပြီးတော့ယောက်ျားနဲ့မိန်းမတွေနမိတ်အင်္ကာအစုံရှိသူတဲ့ဥပတော်ကြီးတဲ့ဗျအဲ့ဒါမွေးကလေးကယောက်ျားအင်္ကာလဲပါတယ်မိန်းမအင်္ကာလဲပါတယ်အဲ့တော့နောက်မှာခန့်ငယ်ငယ်က ယောက်ျားအင်္ကာကမထင်ရှားဘူးမိမအင်္ကာထင်ရှားရင်သူ့ကိုမိမလို့သတ်မှတ်တယ်ဟောနည်းနည်းကြီးလာတဲ့အခါကျတော့မှယောက်ျားအင်္ကာကထင်ရှားပြီးတော့မိမအင်္ကာကတိမ်ပြီးတော့ပျောက်သွားတယ်ဗျာအဲ့တော့ယောက်ျားဖြစ်သွားအဲ့တော့တလုံးတုံးကသတင်းစာထဲမှာပါပါတယ်နော်ဆရာတို့လှိုင်းသားရဘက်ကထင်တယ်အမျိုးသမီးတယောက်ကအမျိုးသားဖြစ်သွားပါတယ်နော်ဓပ်ပုံနဲ့တကွ အဲ့တော့ဆရာတို့မြန်မာပြည်မှာတာဖြစ်တာမဟုတ်တကဘာလုံးဖြစ်တာပါเนาะဒီလိုပုံကိုယ်တွေရှိတယ်အဲ့ဒါကံရဲ့စမ်းကျင်မှုပဲနောက်တခါပုံကိုယ်တူကတော့ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်เนาะအဲ့ဒီလိုပုံကိုယ်ကတော့နတ်ပုံလို့ခေါ်တယ်
มวยกระเดียวจ้าเองก็เลยมาป่าไม่มาเองก็เลยมาป่าแต่ยาวยาวจ้าเลยมาหูไม่มาเลยมาหูเอ้ยเราโง่หน้าปูเนี่ยพี่เนาะเอ็ดเราปูกูเลยชิบาร์เลยปีรอที่ที่งงงดรอใจปีรอสกับพี่เราเลยลูดีมาสกับมาปีอยู่เนาะตัวเราเต้นเนี่ยต้องพี่เราเลยตัวเราสวยแบบเด็ดแม่สาดิพี่เอ็ดเราพี่เราเลยปูกูเลยแต่มันสวยตัวเราเอ็ดเราปูกูเลยลูเซมมาปีเลยลูดีบาเบ เอรีลูโดดีละกาวเนี่ยปีรอโอ้เอาสตูมาเรนนับบ่เนาะชาวรุกบ้านมีจีมาชีเดเอรีนัดเดเอรีนัดเดเท่ากับบ่เหมือนจะเสียเสียนเตยบลูบ่มาโจน่าชดดูดีละกาวกุดละวิเปอุปิคาตานีน่าเสียเนี่ยบริตานีจีเดเออเนาะดูดีอ่ะเฮ กุฎลาวิเปอุปิคาตานีนาสิเนบริดานีตีโลนั่นตัวก็เอ็มตันยันเนเรยันเนบิโรเอ็มนาสิเนเดตัวอะไรพี่เนบาร์เลยเกณฑ์นั้นมาดูงาโรกามาตุกรีคนนบุงลงมาอายรณะปีจงโตสุรากะเอ็งก็ส่งเนลูรีนัดดีฮาร์เรมหาวิเปสิเชปานเนเนก้าตบบาบาเนบริดานีตีจาร์เรอีนัยดุยให้ปุกุมีอากาศ มหาวิเปญญาณวิปยุสิลีบาเนกะตบบาบาเนปริตันติจาระที่ให้ปุกุริกาโรมหาวิเปญญาณตามยุสิลีบาเนกะตบบาบาเนปริตันติจาระเนาะปีรอนัมบะลีกะรูปะบยมารีปริตันติสัปปะเรรูปะบยมารีอเนเดปรมาจันตุงบุงรามยาดีรูปะปัทมาจันวิเปพิปริตันติจาระเอรอดีมาชารุ เนาะดีปัทมาจันตุงบุงลูปีทาร์เลยเออดีปุกุริอาลูบัวดงารูปาวาสระปัทมาจันยาอังอาทุบีร์เอริจันกุดูกันยังอจูปัทมาจันวิเปสิเนาะดีปัทมาจันตุงบุงมาดูกาดับริดันดีพิจาบาร์เลยปีรอเด็กาทัศเดดูดิอาจันตุงบุงพิมามยาดีเออดีมาจีไลเนียร์เนาะเสียงนี่เวจีไลด์ เออดูดิอาจันต้องบุญพิมารีกาเร่ดูดิอาจันวิปัสสินาเลบริตันีตีนัยเน่ตัดดิอาจันวิปัสสินาเลบริตันีตีนัยเน่เร่เออสารุอาดีบริตันีสิกุโรจังอาวายตัวนี้เนี่ยสารุพิจารณาบาร์เร่เออเนาะที่ดูดิอาจันยาเร่ลูดิโอตัดดิอาจันยาเร่ลูดิโอดูดิอาจันบุญมาเบ่บริตันีพิจารณาบาร์ เนาะดาชารุนเอาท่าเชิมบามเลยดีบุญดีกุโรชารุจันลีวาอีตัวนี้เนี่ยเนาะดาพบยาเร่ตัวนี้ก็รอชารุพิโรพิโรท่าบาร์เออดูดิอาจันยาเร่ลูดิอาดูดิอาจันวิปัสสินเนี่ยตัดดิอาจันยาเร่ลูดิอาตัดดิอาจันวิปัสสินเนี่ยดีดูดิอาจันดงบุมาพิจารณ์ตัดดิอาจันบีโรสดูดิอาจันยาท่าเร่ลูดิฮะดูดิอาจันวิปัสสินเนี่ยตัดดิอาจันดงบุมาดูโรกาไม่พอจับบาร์เลยเป็นสมาจันยาท่าเร่ลูดิการอ เอริสตุทธาจันคนนับบุอาทิตย์นี้ถ้าวิหารภูเนตุทธาวัดงาบุญดูมามุ่ยพัวจับบาร์เลยเกอเราเชื่อว่ากุลบริตันีสิเนนนดิบุญนามีเนเนลีกุเอเนเรจังกุเชื่อว่าสมัยนาทีอาลิซาลีมาชิมพิอาทับบาร์เลยสมัยนาทีอาลิซาลีอเลมารูปะบุบยงมาบยงมาบุญดีกุอามีเปย์บุญสุบีร์รูปะบริตันีเนรูปะบุญดู อามีเควลเวนียาร์เจ้างาเรรูปะจันดีโกงาบาตันีลีบาตันีเยตวดันีนัมยูชิดูพิบาร์เรเอราเซียเทมาชารุเชมจ่าทับาร์เรเซียกุจิโนเลเวกอลามการอจันเองการีพิอาทับาร์เรเกวิเตวิซาราปีติตุคาอีกะกระจันเองงาบาชิดะจันโกจันงาบายตวดันีมาเลปัทมาจันลูกขอเร จันลีวาอีตัวนี้มาเลยปัทมาจันลูกขอเร่ตีลูยาวเดบุงลูเลเวปัทมาจันบุงลูเบขอเร่เออดีปัทมาจันด้วยการอ้อเวียบยามุไม่ใช่กูเกณฑ์นั่วเดียวเอากูเส้นดอชารุวิเตพิวเดวิสาราปีติตุขะอีกะกระดาจันเองกาลีวาชิดะจันถ้ากูงาบาอีตัวนี้มาดูดิอาจันลูกขอไล่เดลีวาอีตัวนี้มาดีจันไม่ใช่กู เออเอริซันเนี่ยปัตเตเดบุญนามเมเลไม่ใช่กูนั่นเดียวเอากูเซนวิสาราทับจูเดปีติตุขะเอกะกระดาจันเองกาตุมาชิดะจัน
Zangaba yidwa ni maro tu tatya zan lu kho lai de. Zangliba yidwa ni maro dutya zan de. Piro dru no kwe lo ne ka pite bongo le dutya zan bong lu be kho re. Eri ma kwe piamu pia la pare. No patama zan ya pilo dutya zan tete kama. Eri ma no ni nam yu ne telu ya re ya. Nyan nu de lu de re. Nyan nuk de lura patama zan, no zan inga ngaba shite. Patama zan yabi dukya zan te yin dua witte talung be ayin pyong nai de. Witte talung pyong lai dua dukya zan yok dua de. Nau ma wisara talung tam pyong de. Tam pyong dua dua tatya zan. Troye tatya zan ga piti tukha ika gara zan inga tumma be shiba de. Ho nyan tat de luri jaro de. Diz no gonga patama zan inga ngaba shite ne ga. Dutya zan te de ka witte wisara dabyai ne pyo de. Dabyai ne pyo lai de ka jaro truga no zan inga dungu be janwa ra bo piti dukha ika gara. Da dutya yare zan lo dru jaro dutya zan be khora bo bia. Da jau liva ni ga dutya zan di ngaba yidwa ni ye tatya zan ne toma di ula. Ibya no da janga ma ga edru namyo po bia tha. Sharu bhao doya ma. No, eri yogi toromnya mnya zan ni tutong nain jabare. Padama zan ya bi, no, pao siaro wa witte wisara debyayin ne pyokbo, no, nyon jarabe, nilam pya bide. Akong alung lulu be, witte wisara debyayin ne pyokbo tetwa jare. Tajau, no, di witte wisara debyayin ne pyokde niha da amyazu dwe mande. Ero teyau tali be. Kunga nyan toro le nuk de lu di jama be witte wisara ma pyo nai na witte ayin pyo bi ma wisara pyo. Ta jau no amya ma ne ha ga ro liwa yi twa ni be. Ta jau sharo pati pati no di chi zin ma sharo no di ma widodi medu baru yi re ka jai na liwa yi twa ni be sharo tong ma re. Ero da ga amya su pyo de twa jau bong na me ri go le liwa yi twa ni a time be na me pe re. No, ero siaru aku senlay. No, piti tuka ika gara ni piti tapio lay. Tuka ika gara zan inga no bahasi de zan. Zan ngaba yidwan ni aras dukta zan. Liba yidwan ni aro tatya zan. Ho, telu yau de bong ne tatya zan bong lu vay tamma pare. Nau daka tuka pio. Upika ika gara zan inga no bahasi de zan. Ngaba yidwan ni aro pinsama zan kore. Liba yidwan ni aras dukta zan. No, ero yau ti lu yau de bung le, du da zam bung lu be ko ba re. Da yau siaru di ma bung na meria, li ba yi tuan di da im parama zam tung bung du dia zam tung bung da dia zam tung bung du da zam kona bung lu tu lu tam ma ba re. Ero abi du ma ma ro siaru ga pin da jamia zam di. No, da pia chen de tu jau di zam si di gu to da nga ba yi tuan di be po pia ta ba re. Tayo siaru tadiya zan yare liwa, dudiya zan ne nyilu tin dudiya zan bungma dwa pche pare. Di sluta zan yare liwa le tadiya zan ne nyilu tin tadiya zan bung pche pare, pinsama zan yare liwa le sluta zan ma dwa pche tabo bia, ke talau sen da dwa pao pare, no? Piro eri intia liza li teik ma ro, arupa li bung ma bia, arupa li bung ma ro, siaru, no? Turu arupa zan li, zan liwa bo, tiga arupa zan liwa. Di zan liwa nami adai me eri bong nami eri khobare. Arupa zan liwa ga no di ma pirare nami adai ma be. Ero agata ninsa yarana zan yare liu. Ti agata ninsa yarana vipese. No kanye chuga vipese. Eri se ne di bong ma tuha biro. Piamari pshidja bare. Vinyan ninsa yarana zan yare liu. Vinyan ninsa yarana vipese ne di bong ma tuha pshime. Akin sinya yarana zan yare liu. Akin sinya jana vipasi ne di bung ma pshime niwa tinya na tinya zanya re luha niwa tinya na tinya jana vipasi ne di zan ma dwa pshipare. Ero saru di bung ati di ma pshitya re tarwari bahasi ne brina ne di rezo saru ma pyo naim la. Ibya non da saru kanga ni biro vipasi ka ni tasi di bhyamari no bawa amyu myu ri pshiam pandi bitara. Ero edlu pandi bire kama, no di kanga tuye chugaro, daya chugaro vipasipe. Vipasipe pshilayin shimbe sire deite pihare pshitawe.
Aro wipa sai sira tei di da pibi zoi da nang kana liba pibi do kore. No, biro ma yok ba da kare pisi da. Kanga kama za yok gole pisi de. Pisi yare kajaro da yok ba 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 nan yok asum pisi doa bibo biya da kana ngaba zoi ada bawa da kupe. Tare ma kabu eri na bongi, biama bongi. Biro nga ye bonga no eri ga gonga di. โอ้มณีอ่ะชารุပြောသွားတယ်เนาะဥမာရှားတို့မစင်ပင်ဘုတ်ငရေပြာဘူးငရေเนาะလက်ပန်တော်ငရေပြီးတော့ချိန်ပိုက်ချောင်းငရေစတဲ့အဲ့ဓာရီကလည်းကန်စွန်းကြောက်တော့ဖြစ်တာပဲတဲ့ဗျာကိုကန်ကနေကိုတော့ဖန်တီးပေးလိုက်တာเนาะအဲ့တော့ဓာရီကကန်ကနေဆောင်ရွက်ပေးတယ်လို့ဆရာတို့ဒီလိုသိရပါတယ်ကဲပြီးရင်ဆရာတို့ဗရိဒန်တွေတီဘုံ၄မျိုးအဲ့ဒါလည်းစိတ်ဝင်စားစရာကောင်းတယ်ဗျာ အဲ့တော့အန္တဇပရိသန်တွေဥခွန်တွင်မှာပရိသန်တွေတည်တယ်တဲ့အဲ့တော့ကြက်ငှက်ပဲတွေပေါ့ဇလာဘူးဇပရိသန်တွေတအိမ်အတွင်းမှာပရိသန်တွေတည်တယ်လူပါတယ်ခွေးတွေကြောင်နေနွားတွေเนาะဒါတအိမ်အတွင်းမှာပရိသန်တွေတည်ကြတယ်နံပါတ်3ကတော့တန်တီတဇပရိသန်တွေတပေါ်မှာတည်တည်တင်ကလေးတော့ထည့်ပေးလိုက်ပါเนาะတန်တီတဇပရိသန်တွေ တိခေါင်တတိပန်းပွေရှွံ့ညွန်စသည်တို့မှာပရိသန်တွေတည်တယ်အဲ့တော့ဆရာတို့တိခေါင်မှာပရိသန်တွေတည်တဲ့နမူနာတူကတော့ပုဂ္ဂိုလ်တူကတော့ဝေလူဝတီမိပြားဖြစ်ပါတယ်เนาะဝေလူဝတီအဲ့ဒီအမျိုးသမီးကသူကဝါအခေါင်းမှာဖြစ်တယ်တဲ့ဗျာဆရာတို့ရဲ့တမိုင်းเนาะတမိုင်းမှာမြန်မာတမိုင်းမှာအဲ့ဒီဝေလူဝတီအမျိုးသမီးဆိုတာเนาะသူကထင်ရှားရှိခဲ့ပါတယ် အဲ့တော့ဝါခေါင်းကနေထွက်လာတာတဲ့ဗျာပြီးတော့မယ်လမှုကတော့လမှုသီးကနေဖြစ်တယ်လို့တလို့နော်ရှိပါတယ်ပြီးတော့ဆရာတို့အဲ့ဒီပန်းပွေရှွံ့ညွန်စသည်မှာဖြစ်တာကဥမာရေဆတ်ဆတ်ရှိတဲ့နေရာမှာခြင်တွေကဥတာပဲခြင်တွေဥလိုက်ပြီးရင်ခြင်ဥကိုဆရာတို့မမြင်ရဘူးအဲ့ဒါကနေပေါက်တော့ပိုးလောက်လန်းနေဆရာတို့မြင်တယ်အဲ့ဒီကနေနော်ခြင်တွေဖြစ်သွားတယ်ရင်ကောင်းနေအညီဟုတ်တယ်နော်အညီဟုတ်အပုတ
ตัวนี้ปักกะลีเบ้เอริกานี่ลောက်กองนี่ปอกพี่แล้วเอริกานี่ยิงกองนี่ผิดตัวพาตรวาสุเนี่ยดีใจมั้ยเยชิเนี่ยมาพามากะอุชะไล่เออดิพารุ 5 ပြီးတော့เนาะမိခင်တယောက်ဆိုနေတာသာသမီ၄ယောက်၅ယောက်စသည်ဖြစ်ပေါ့မဟုတ်ဘူး၅ရီပဇွန်နေเนาะဖားရီအဲ့ဒါဖမ်းမတခါဥယင်เนาะဥ၃တောင်လောက်ဥတာဗျဖားထီကအဲ့ဒီပုံမှာတုတ်သွေးဖြန်းပေးလိုက်တယ်အဲ့တော့ဒီရေမှာပဲရှားတို့မမြင်ဘူးပြီးတော့မှပောက်ခံကြီးကြတော့ဖားဥတည်ရှားတို့เนาะအင်ဂျီမှာဖားဥဆွဲတယ်လို့ပြောတာအမဲပတ်ကလေးတွေနဲ့ဒီရှားတို့ကြည့်လိုက်တာဥစည်းလို့ဒီမြောင်းနေမှာတွ
ဒီကြောင့်ဒီသရဝါရီအာလုံးဒီရှာတို့တန်တီတစပြိတန်တီပဲပြီးတော့မှနံပါတ်၄ဥပပပြိတန်ဒီအရွယ်ရောက်ပြီးတဲ့ကိုဖြစ်ကောင်းကင်ကနေခုံပြန်လာတယ်လို့ဘွားကနေအထင်ရှားဖြစ်တယ်တဲ့အဲ့ဒါနော်အဲ့ဒီဥပပပြိတန်ဒီအမှန်စူးစမ်းတာသိပ္ပံပညာရှင်တွေမသိသေးဘူးနော်ဒီဥပပပြိတန်ဒီဖြစ်တာအဲ့တော့မနေ့ကရှာပြောတယ်လာရှိုးကရေရေဘူးစမ်းတယ်မှာ เนาะตะหลอกปูนเนี่ยยีมางาดิอะหมายยีผิดล่ะดีงาดิบะลุลุษาผิดมั้ยเอ้อล่ะอุปปัปปะเป้เนาะดากั่นซ้วนจอกติมาอุปปัปปะเป้โหมางะเยตาดิกูอ่ะตันยีบูโอ้แท้มาตั้วพี่แล้วตะคาเดบัวเนี่ยผิดตาดาแล้วอุปปัปปะเป้บ่เปียเนาะชาโรพะยาเล็ดแท้ตรงก็တော့ติฏฐะมะทีเด้นำหลู่ไล่เด้ติงก้านกูเอ้อล่ะกูตัวเนาะซ้วยพี่တော့เปลี่ยนหล่นเนี่ยคาไอ้ติงก้านมา ตั้งทอดผิดเด้อเปียตาเนาะดิตริษันนี่แหละเวอุปปัตตินี่เนี่ยผิดตาเว้ยกูอ่ะงาดิตั้งดิพี่รอพระยาเล็ดแท้มาเว้ยเนาะเวตาลีมาเอมนานามเมจี้เด้อမျိုးသမီးอัมบปาลีเด้อเปียเอมนานหละดาเอมนานเนาะตัวเอมนานหละเด้อမျိုးသမီးเอ้อล่ะเลสวีมิ้นเนี่ยตะแยกอุ้ยินมาตะแยกปิ่นกว่าจ้ามาเสร็จช่องเนี่ยตะมี้ปู่อยู่เว้ยตะคาเด้อบัวกันเนี่ยผิดเด้อเปียเนาะดายอกดาริก็တော့เนาะชื่อนี่เด้อชาวเราอ่ะไม่ติดอูบ่เปียเนาะกวนก็โล
ตะคาเรดิโกไอ้มาดิเนาะดิไอ้เหมียงนี่หลูซะดิဖြစ်ตันนี่หลูบัวกเนลาဖြင့်ရှားတို့ဘယ်သိမှာလဲဒါဥပပပရိဒန်တွေဖြစ်နေတယ်ဆိုတဲ့ဟာပြီးတဲ့ခါကျတော့เนาะရှားတို့နောက်မအောင်မှာပြောပါဦးမယ်ဥပပပရိဒန်တွေเนี่ยဖြစ်တဲ့တော်ရယ်အများကြီးပါအဲ့တော့မှတ်ချက်ကအန္တဇပရိဒန်တွေเนี่ยဇလာဘူးဇပရိဒန်တွေကိုပေါင်းပြီးတော့တဲ့ဂဗ္ဗတေယကပရိဒန်တွေလို့လဲခေါ်ပါတယ်တဲ့အဓိပ္ပာယ်
ဒီလိုမျိုးအောက်မှာဆရာတို့အတုံးချတဲ့အနေနဲ့ဒါအပလီကေးရှင်းပေါ့ဗျဘုံသားနဲ့ပရိသန်တွေဆိုပြီးတော့ပြထားတယ်ငရဲသားတို့ဒီဥပပပရိသန်တွေတပါးတိပြဖြစ်ကြတယ်ဒါကြောင့်သေလို့ငရဲဘုံမှာသွားဖြစ်เนาะအမေဖေမရှိဘူးဥပပပရိသန်တွေပဲကိုငါတခါရဲเนาะကိုကအညင်းစေခံရတဲ့အချိန်တွေတခါရဲ့ရောက်သွားတာပဲ ပြီးတော့တကပြိဋ္ဌာနဲ့အတူတကယ်တို့ဒီဇလာဘူဇဥပပပရိသန်နေနှစ်ပါးလုံးနဲ့ဖြစ်နိုင်တယ်တဲ့အဲ့ဒီပြိဋ္ဌာအတူတကယ်အတူတကယ်ဆိုတာလဲပြိဋ္ဌာအကြီးစားပဲအဲ့တော့အဲ့ဒီပြိဋ္ဌာတွေအတူတကယ်တွေကလည်းပဲသူတို့ဒီငရဲတွေကလည်းဥပပပြိဋ္ဌာအတူတကယ်တွေကလည်းဥပပပနဲ့ဇလာဘူဇနှမျိုးလုံးဖြစ်တယ်ဗျာအဲ့တော့သေတာနဲ့တချို့ကသေတွေဖြစ်တာ เนาะตะเสรีဖြစ်သွားတော့သူတို့ကခြေတန်နေပါလိပြေးတာမျိုးရှိတယ်เนาะမီးတွေကိုသူတို့ဖွေလိုက်တယ်ဆိုတဲ့သဘောမျိုးပေါ့လေအဲ့တော့ကိုထင်မမြင်ရတော့လဲပဲသူတို့ကသူတို့ရှိနေတယ်ဆိုတာတချို့ကအဲ့ဒါလို့เนาะသူတို့ကပြေးတယ်ဖရာလက်ထက်ကပြိဋ္ဌာအမိတရားတဲ့ခလေးနှစ်ယောက်ကိုလက်တွဲပြီးတော့ပြိဋ္ဌာဆိုတော့သမင်းအစနဲ့သမင်းလုံးเนาะဟင်းလုံးစသည်ဖြစ်ဒါလေးတွေလိုက်ပြီးတော့ရှာစားတာ အဲ့လိုရှာစားရင်းနဲ့ဖရာတရားဟောတာမြင်တော့တဲ့ပိဋ္ဌာအမေကတရားနာတယ်ခလေးတွေအနာမှာဆိုတော့စူညာနေတာပေါ့လေခလေးတွေဆိုတော့အဲ့တော့အမေကပြောတယ်တဲ့ဟဲ့သားတို့သမီးတို့နော်မစူညာနဲ့အမေတရားနာနေတယ်တဲ့ဒါကြောင့်အမေကတရားနာနိုင်တယ်ဆိုတော့ဒါပိဋ္ဌာတွေလည်းပဲကုသိုလ်စိတ်တွေဖြစ်တာပေါ့ဗျာနော်ကုသိုလ်စိတ်တွေဖြစ်နိုင်ပြီးတော့ဆရာတို့ပိဋကသုံးပုံမှာပေတဝတ္ထုဆိုတဲ့ဟာ เนาะဒီပိဋ္ဌာတွေအကြောင်းဟောထားတာတွေရှိတယ်အဲ့ဒါဘယ်သူဟောတယ်လဲဆိုရင်များသောဖြစ်စဉ်ရှင်မာမောက္ကလံဗျာသူကတကိုးဣတရေရှင်ဆိုတာပိဋ္ဌာဘုံတို့ငရဲဘုံတို့ဟိုနတ်ပြည်တို့ခဏခဏသွားတယ်ဘာသွားလို့တလဲဆိုရင်အင်တာဗျူးသွားလို့တယ်ဗျာအဲ့တော့ပိဋ္ဌာဘုံရောက်သွားဟာခင်ဗျားတို့ကဘာတွေလှုပ်ထားလို့တလောက်ဆင်းရဲဒုက္ခတွေရောက်နေတယ်လဲအဲ့ဒါဟာကျွန်တော်တို့ကဒီမကောင်းမှုတွေလှု
ကျွန်တော်တို့ကအဲ့ဒီမယင်ငယ်ကအသက်လက်ငယ်တွေလှလေလှတယ်ဆိုတော့ဒီအမျိုးသားဒီမယင်ငယ်ကိုပို့ပြီးတော့ဂယုဆိုင်တယ်အဲ့တော့မယားကြီးကအဲ့ဒါမကျင်တတ်တဲ့အခါဒီမယင်ငယ်ရဲ့အဝတ်စားလှလှတွေအလှပြင်းတဲ့ပစ္စည်းတွေသူကခိုးခိုးယူလိုက်တယ်အလှမပြင်းနိုင်သူယောက်ျားသူ့ကိုတိတ်အာယုံမဆိုင်အောင်ဆိုတဲ့ရွယ်ချက်နဲ့ဒါပေမဲ့ယောက်ျားတော့ဒီအမျိုးသမီးကိုပဲပို့ပြီးတော့အာယုံ
Eri mayenge ye eya boma kwili amu di shuta. Eide kaya rat golong ya yam la puja ide pobra ongu ya re. Edo lo nene makaungi lumbi de. No de mayenji ga adem ma shebu. Tiro era pita pchete biya. No pita pchema mulu lo tiya dale. Eri mayenge ye chune re tanyani ma. Tu ku tempia. No ku tempia yen di pita re sharu mamienya ra kaungde biya. Tale sharu a mamien alu mamien aung daba wahale panti pita ra be. Miyai sharu a tila doma chau doma. Ero no droga lu pungdaran lu shide suwe me misi telunga hube telunga hube nakawan di be yue bezaka hube yue lega di be kwen jeda hube kwen sa di be. Mien lai in chau se a jibia drua chau gumalu drua kuwa chau se a jibene na. No drua te chuga elu te go shido ku tempia na ina. Di miodami ku tempia lai do. ไอ้นี่ว่าซ้ําไม่ใช่เนาะเป็นชုံไม่ได้อยู่เนี่ยอี้เว้ยตะโกลงก็เลยเว้ยไอ้อผู้ใจดิอนาญีเนี่ยตะช่วยๆเนี่ยเออมะยังไงอ่ะฮ่าถိတ်ละเว้ยเนาะมีเหมียวไม่รู้ผิดตัวเนาะเออตูอ่ะเนาะขอเลยดิญีมะญีมะไม่จ้องเนี่ยไม่จ้องเนี่ยมะมะป่ะมะมะป่ะเนาะมะมะเอ็มมะดันเสียทุกข์ย่องนูละกุญีลาต้องน่ะเด้
เมย์เอ็งยีลาลารีงาโน้โคทารีรังงามาบาวซามามาเชียบีรังงามาซาซาเลมาเชียงาเงาปยานีรังจาบีถ้าเจ้าโน้ดีพยานเนี่ยตั้งอารีโก้สวันดูบีบาเต็งงานดูบีรังงาก็มีอาวีบาเออดูรู้ว่าเอริจิตารีชารู้โน้ดูโกเทมปยานีมีอาดอกพิสุนดูรู้ว่าเอ็ดดูมีอาตันดูจิโน้ชารู้เจ้าคุมาลูชารู้มาเจ้าหญิงชารู้ดูรู้บามาลูนัย ตัวเจ้าเองเสียสวรรค์อันนี้ตัวเรียบเอลูอันนี้ตัวชั่วก็ตัวเวมพูดได้เนาะเวมพูดได้จะว่ามาเจ้าเป็นห่างกูตัวเลือดทารีอันนี้อันนี้ไปวิ่งเลยเนาะเมียนตาดูข้อแก่เมียนมินลามินตัวพี่เราพยายามกูนกว่าอยู่อ่ะมาบอกอย่าตั้งบูดีอย่าตั้งบูดีเลยอยู่อ่ะมาบอกน้ากูก็ตักกาสีทามาตัวเรามากูก็ตัวตุกขามาปีไหนมุบบ่ถ้าเจ้าเอริพิจารีตัวเรื่องเกี่ยวกับอุปปับริดันนี่ย่อ น้องดีสลาบูซาโยบเชติลูกชาวรุติยาบาร์น้าวเดียวเอาก็ตรีสันดูดีอันดะซะสลาบูซาตันดีดะซะอุปปะหุยเวบริตันดีลีบาลุมเชบารีเรออันดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะกงอาเจ็บจังเหบเบรีสลาบูซาน้องคุยรีจังดีตันดีดะซะก
no terisan ni belu lusap cila dale. Ro tipang ro druga ro, no di ubah mati begu. Mati ro dru tuyari atau tari ya bo. Dru apinle jiga ni biro, no pinle jiga ni biro. Seadaku desi de amiba. ยีตรวาสาဖြစ်တယ်ပြီးတော့မှဆယ်နှစ်ခုဆယ်လေးခုဆယ်ရှစ်ခုဆိုတာတို့အစစ်စစ်တိုးတက်ပြီးတော့เนาะဒီยีตรวาတွေဖြစ်ပြီးမှยีတပိုင်းကုန်းတပိုင်းပြီးတော့မှကုန်းတရဝပြီးတော့မှငှက်တရဝပြီးတော့မှနှုတ်တိုက်တဲ့တရဝတဲ့တို့ကတလူเนาะတို့ကဒါကတို့တွေ့ရတဲ့အထောက်ထားရတို့ကတင်ပြကြတော့ဗောဗျာဒါပေမဲ့အဲဒီတို့ကဘာပေါ်မှာเนาะဒီတရဝတွေဘယ်လိုလောက်စားဖြစ်တယ်ဆိုတာကတော့တို့ကနေ့ထိတို့
ဒီကဘာဥချိန်ကတော့เนาะအပူချိန်ကပြင်းမယ်ဖိကားကဘလောက်ရှိမယ်အဲ့ဒီမှာထားတော့တခါတည်းတို့နော်ဖွေးတယ်ပင်လေးရေကိုအဲ့တော့ဘာသက်ရှိသွားမှာမဖြစ်ဘူးပရိုတင်းတော့ဖြစ်တာတွေပြန်နော်ပရိုတင်းအစ်လောက်တော့ဖြစ်လာတယ်တဲ့ဒါတို့ကနော်ဒါမရှင်းနိုင်ဘူးအဲ့တော့ဆရာတို့ဒီဖန်ဆင်းရှင်တွေကတော့သူတို့ကတော့အပိုင်ပြောတာပေါ့နော်ဖရာရခင်ဖန်ဆင်းလို့ဓာတ်တွေဖြစ်တယ် အဲ့တော့ဘုရားရှင်ဖန်ဆင်းလို့ဖြစ်တယ်ဆိုတာကတော့เนาะသူတို့ကတော့ပြောတာတော့တကယ်ဟိုဟိတ်ဟန်နဲ့ပြီးတော့သူတို့ကျန်းစာကိုသူတို့ရေးပြီးတော့ဒီကျန်းစာလည်းဘုရားသခင်ကလမ်းညွှန်ပြီးတော့เนาะဒါကအင်စပီရေးရှင်းပေးပြီးတော့ရေးတာတယ်လို့ပြောပြီးတော့အဲ့ဒါလို့ရေးတဲ့ဟာတွေကเนาะအခုဆရာတို့ခက်ကတက်လာတဲ့အခါသူတို့ရေးထားတဲ့ဟာတွေမမှန်ဘူးဆိုတာတွေ့ရတယ်ဗျာเนาะသူတို့ရေးထားတာတွေမမှန
ตัวบาปเยอะเลยสวยดอกงารู้เย่ตมะจังซาผัดไล่ได้อาคามาลงแก่เรนิดชอกถองกะพยาทิคินกะกบามีจี้โหยอตะชีตระวาอาลุงโหยอผันซินเดลุเปียวเด้เอดลุผันซินดาเลยคนเนี่ยด้วยอกงผันซินดาคนเนี่ยด้วยอกงผันซินดาลุเปียวเด้ พอจนเราบูมิเบราลีลาเรคาดีกว่ามีจีผิดไปတော့เนาะผิดแต่คามาตะคาเรอี้เปี่ยวနေတဲ့เนาะဒီအီးเปี่ยวနေတဲ့ဒီအကောင့်ထဲဒီလိုရှိနေရကအဲ့ဒါတစားစားလေးအေးဖို့ဆိုတဲ့ဟာနှစ်သန်းပေါင်းမြောက်များစွာကြာတယ်ဆိုတာကျွန်တော်လေ့လာရတယ်ဒီတရိษံတွေဖြစ်လာတာလည်းပဲเนาะတခါရဲနှစ်သန်းပေါင်းမြောက်များစွာကြာပြီးတော့မှ อุมากบามีจี้ซวยเนี่ยตําบองลีดองฉอกหยาชิตัวบาบีตรุตมะจ้างซามาลงแก่เนี่ยเนี่ยฉอกถองก็พันซินเลยสู่อะอะย้ายยี้เว้ยนี่ล่ะพี่แล้วดีตระวาริอาลุงก็เลยเนี่ยฉอกถองก็นี่ผิดเลยสู่ไร่หาดิก็อกุจ่อดามะหมั่นมุสาตุ่ยเนี่ยบีไดโนเสาร์ริอ่ะลงก็เนี่ยเนี่ยตําบองต้งหยาจัวผิดท่าล่ะเปียเนาะโหปรมะอมีบารุบารุก็ตรุผิดท่าเนี่ยตําบองทองฉีพี่แล้วผิดท่าล่ะ ပြီးတော့လူရဲ့เนาะတက်ကျွန်းအဒီကြောက်ဖြစ်ယုတ်ကျွန်းနေအဲ့ဒါကြည့်လိုက်တော့လေလူရဲ့သက်တမ်းကလည်းနှစ်
How can we believe our holy book? ကျွန်တော်တို့ရဲ့တမန်ကျမ်းစာကျွန်တော်တို့ဘယ်လိုယုံကြည်ရပါမလဲတဲ့။ဒါတော့သူတို့ပြောတာနေမှမှန်ဘူး။ပြီးတော့ဖရာသခင်နော်ရှိတယ်လို့သူတို့ကထောက်ထားပြီဗျ။နော်ထောက်ထားပြတဲ့ဟာအားလုံးကလည်းမှန်မှန်ဘူးဆိုတာစာအုပ်တုပ်စာတွေ့ရတယ်ဗျ။ဒီစာအုပ်ရေးတဲ့လူဟာလည်းပဲတကယ်နော်ဒီတမန်ကျမ်းစာကိုဒါသင်ပြခဲ့တဲ့ပုဂ္ဂိုလ်တယောက်ပဲဗျ။ပြီးတော့ The Supreme Science of the Buddha. เนาะเออดาลิย้ายขึ้นย่าล่ะเลยเว้ยเสียตัวรถวนตาบาดเสียหนบาตาลุอังกฤษยอเนาะเมียนมาลุยอเสียเปลี่ยนไปถ่าบาดบาเพลุเลยสิงดาเนาะเสียหาเสียยีดาบ่ฮู้กูตรุยีเดหากูติมาได้ย้ายบาตาเปลี่ยนไปเลยสู่ดาตีเสียจินลุเออเสียก็ตึกปันเนลนพุทธบาตาผัดจิไล่บาเนาะผัดจิไล่บาดาเสียรู้ก็อกูก็ผ่านซิ้นชิ่นยุ่งจีได้บาตาริอะอะญาจี အဲ့တော့သူတို့ပြောတယ်သူတို့ဘုရားသခင်ကမတူကြဘူးเนาะအဲ့တော့ဖန်ဆင်းရှင်ရှိခဲ့တာမှန်ဖန်ဆင်းရှင်တူဦးပဲဖြစ်မှာမဟုတ်ဘူးလားအဲ့တော့ဖန်ဆင်းရှင်ရဲ့အများကြီးဆိုတော့ဘယ်သူကဖန်ဆင်းရှင်လဲလို့ပြောဖို့ဆိုတာကเนาะဒါကတော်တော်မလွယ်တဲ့ကိစ္စပဲအဲ့တော့ဘုဒ္ဓပြောတာသိကောင်းเนาะအဲ့ဒီဘုဒ္ဓဆိုတာကဆရာတို့เนาะပြင်သစ်တွေးခေါ်ရှင်ကြီးအဲ့တော့ဘုဒ္ဓပြောလိုက်တ
Phaya thakin sora no lu ri ye ahla song ti twin mu phit par de era aku khit ka ro era ko lek khan ba de no era lek khan ba de sia ye hu tin de ma aku thwat la ba lai me no eri taip no ma ba de le phan sin shin no bwa phan di shin kan dia so de sa o sia da ri a ti sait sia ပြောထားပါတယ်အထောက်ထားတယ်အများကြီးရှားပေးထားပါတယ်เนาะဒါရှားတို့ဗုဒ္ဓဘာသာကမှန်မှန်ကန်ကန်ပြောနိုင်တယ်ဗျာကျန်တဲ့လူတွေပြောတယ်မှန်မှန်မှုသိပ္ပံပညာလေးဒါအဖြေရှားလို့မရအဲ့တော့เนาะဒီကဘာမှာစပြီးတော့ဖြစ်လာတဲ့ဟာဗုဒ္ဓဘာသာဥပပပရိသတ်အနေနဲ့ဖြစ်တာအခုရှားတို့မြင်လိုက်တယ်เนาะငရဲ